RC hobby သမားတယောက်တွေမရှိမဖြစ်လိုအပ်တဲ့ RC simulator အကြောင်းပြောချင်ပါတယ်ဒီကောင်ကတော့ H channel simulator ပါသူကအပြင်ကကိုးတယ်ကတော့တရုတ်ပြည်ကလုပ်ပြီးတော့အထက်မှာရှိတဲ့ program နဲ့အကုန်လုံး software တွေကယူရီးယားလုပ်ပါတယ်ပြီးတော့သူ့မှာ DVD နှစ်ချက်ပါရှိပါတယ်ဒီ DVD နှစ်ချက်မှာဒီ Phoenix RC နဲ့ Real Flight 7ကပါပါတယ်ဒီနှစ်ခုကတော့အဓိကသုံးတဲ့ program တွေပါဒီ Phoenix RC ဆိုရင်ဒီကောင်ဆိုရင် license version ဖြစ်ပြီးတော့အများနဲ့ update လုပ်လို့ရပါတယ် update လုပ်တိုင်းလေးများတင်တဲ့ coin တစ်ကိုကျွန်တော်အများနဲ့ရပါမယ်ဒီ Phoenix RC ကပြီးတော့ဒီ simulator ကကျွန်တော်တို့အသစ်အခုမှစပြန်မဲ့လူပဲဖြစ်ဖြစ်လူဟောင်းပဲဖြစ်ဖြစ်ကျွန်တော်တို့ simulator ကိုမရှိမဖြစ်လိုအပ်ပါတယ်ဘာဖြစ်လို့မရှိမဖြစ်လိုအပ်တာလဲဆိုတော့ကျွန်တော်တို့လေးမြန်တစ်စီးကိုအပြင်မှာမတိဘဲနဲ့စပြန်မယ်ဆိုရင်ကျိုးပြီဆိုရင်တကယ်လို့ပျက်စီးဆုံးရှုံးမှုတွေသူများတော့ထိခိုက်မှုတွေလိုအပ်တဲ့ကုန်ဆုံးမှုတွေကိုအများကြီးဖြစ်နိုင်နေပါတယ်ဆိုတော့ဒီ simulator နဲ့ကိုအရင်လေ့ကျင့်ပါဒီမှာ landing take off ဒီ simulator နဲ့ကျွမ်းကျင်ရပြီဆိုရင်လေတိုင်နှုန်းတွေထည့်လို့ရပါတယ်အထက်မှာဒီကောင်နဲ့ကျွမ်းကျင်ရပြီဆိုတာနဲ့အပြင်မှာသွားပြန်မှာမခဲရင်တော့ပါဘူးပြီးတော့နောက်တစ်ခုကျွမ်းကျင်ပြီးသားလူကလည်းဘာဖြစ်လို့ simulator လိုရတယ်ဆိုတော့လေးမြန်တစ်စီးနဲ့တစ်စီးဒီသူ့ရဲ့ character ဒီမတူပါဘူးဥပမာ high wing trainer မောင်းတာဒီငိမ့်တယ်ပြီးတော့ spotter မောင်းကျင်တဲ့ low wing သူ့ရဲ့ character မသိပါဘူးမသိဘဲနဲ့အပြင်မှာကိုယ့်ရဲ့လေမြန်ကြီးကိုသွားဆန်းမောင်းလာတဲ့ဆိုင်ရင် simulator ထဲမှာအဲ့လေမြန်ကိုရွေးပါမောင်းကြည့်ပါအဲ့လေမြန်ရဲ့ character ဘယ်လိုရှိမလဲအပြင်က character နဲ့အရန်ကိုနှိစက်ပါတယ်ဥပမာ scale warbird စစ်လေမြန်တွေမောင်းကျင်တယ် simulator မှာအရင်မောင်းပါသူ့ရဲ့ character လေးမြန် character ဘယ်လိုရှိတယ်ပြီးမှအပြင်မှာမောင်းတင်ပါတယ်ဆိုတော့ပြီးတော့ helicopter လည်းတူတူပါပဲဒီထဲမှာ helicopter လည်းပါပါတယ်ဆိုတော့ simulator ဒီ RC သမားများအတွက်မရှိမဖြစ်လိုအပ်တဲ့အရာတစ်ခုဖြစ်ပါတယ်ဒီ simulator ကိုကျွန်တော်အခုဘယ်လို installation လုပ်တယ်ဘယ်လို configuration လုပ်တယ်ဆိုတော့ကျွန်တော်ပြပါမယ်ဒီကောင်ကတော့ simulator ပါဒီ simulator အနောက်မှာဒီ USB ပေါက်လေးရှိပါတယ် USB ပေါက်လေးရဲ့တောက်မှာဒီကောင်ခလုတ်လေးရှိပါတယ်ကိုဘယ် program ကိုလုပ်မလဲဒီမှာဆိုရင်နံပါတ်1 Phoenix RC နံပါတ်2က Aerofly နံပါတ်3က G5 Real Flight ပေါ့နော် TRX ဒီခလုတ်လေးခုရှိပါတယ်ဒီမှာဆိုတော့ Phoenix RC ကိုပြောင်းနေတယ်ဆိုရင် program ထဲမှာ Phoenix RC ပြောင်းပြီးတော့ဒီခလုတ်လေးအောက်ဆုံးဆွဲချလိုက်ပါဒီကောင်ဒီကတော့ Aerofly ဆိုရင်ဒုတိယဆင့်သွားမှာပြီးတော့ဒီမှာ G7 G5 ဒီကတော့ Real Flight သွားမယ်ဆိုရင်ဒီကောင်ကိုအပေါ် switch ကိုပြောင်းပေးပါသူကအဲ့လိုလေးပြောင်းပေးရတာပါဆိုတော့ကျွန်တော်တို့ခုဒီ DVD ကိုကျွန်တော်တို့ DVD နံပါတ် CD เนาะ DVD ဒီနံပါတ်1ခွေကိုကျွန်တော်တို့ကွန်ပျူတာထဲထည့်လိုက်ပါမယ်စက်ထည့်ပြီးတော့ auto run ပေါ်လာနိုင်မယ်ဒီ auto run ပေးလိုက်တာနဲ့ဒီ program 3ခုထွက်လာပါမယ်ဒီ program 3ခုမှာကျွန်တော်တို့အဓိကလိုချင်တာကတော့ဒီ Phoenix RC ပါကျန်တဲ့ဟာတွေကဆော်လို့ရပါတယ်ဒါပေမဲ့ဒီ Phoenix RC ဒီ program တစ်ခုတည်းနဲ့အကုန်လုံးအလုံးလောက်ပါတယ် helicopter ပြီးတော့ဒီ Phoenix RC က full version ဖြစ်ပါတယ်ကျန်တဲ့ဟာတွေက full version မပါဘူးဒီကောင်အများနဲ့ update လုပ်လို့ရပါတယ် update ပြီးတယ် update လုပ်တိုင်းဒီ win တစ်တို့လေးများတစ်တို့အများနဲ့ရပါတယ်ဆိုတော့ကျွန်တော်တို့ဒီ Phoenix RC ကိုဘယ်လို install လုပ်ရလဲဆိုတော့ပြပါမယ်ဒီဆုံး Phoenix RC ကို click လုပ်လိုက်ပါဒီ Phoenix RC တက်လာပါပြီnext နဲ့တော့ရမယ်ဒီကောင်က3915ဘတ်35 MB ဆိုတော့ဒီကြီးကြအောင်တော့ပါမယ်ကျွန်တော် start installation လုပ်ပါမယ်ကဲကျွန်တော်တို့ပြီးဆိုရင်ဒီကောင်ကinstall လုပ်ပြီးပါပြီဒီ AC နဲ့ပြန်ထည့်လိုက်ပါမယ်ဒါပြီးပြီဆိုတော့လည်းဒီမှာ Core Warrior configuration တော့ပါမယ်ပြီးတော့ဒီ Core Warrior configuration ဆိုကျွန်တော် next သွားလိုက်ပါ next သွားလိုက်ပြီးဆိုတော့လည်းခုနကကျွန်တော် install လုပ်တဲ့ချိန်မှာသူက DirectX မရှိဘူးဆိုရင်ဒီ DirectX ကိုအရင် install လုပ်ပေးပါ
direct H ရှိတယ်ဆိုရင်တော့သူကအကုန်လုံး install လုပ်ပြီးသွားပါလိမ့်မယ်ပြီးဆိုတော့လည်းဒီက finish RC ကို finish RC ရဲ့ logo လေးကဒါဒီမှာပါဒီ finish RC ကိုကျွန်တော်တို့ install လုပ်ပြီးဆိုတော့လည်းဒီ finish RC ကိုကျွန်တော်ယူလိုက်ပါယူပြီးတာနဲ့ကျွန်တော် next နေပါဒီကောင်ပြီးတော့ဒီကောင်ကို install လုပ်ပြီးပါရင်ဆုံး main program install လုပ်မယ်ပြီးပြီဆိုမှဒီ code warrior လုပ်မယ်ဒီကောင်လုပ်တဲ့ချိန်ဒီ program မဖွင့်ခင်မှာဒီကောင်ကိုလုပ်အောင်ပါမယ် main program install လုပ်ပြီးချင်းကိုဒုတိယဒီကောင် code warrior ကိုလုပ်ပါမယ်ကိုပြတာတက်လိုက်ပါပြီတက်လိုက်ပါပြီဆိုတော့တကယ်လို့ဒီကောင် driver install မလုပ်ရသေးဘူးဒီနေရာမှာ driver install လုပ်လို့ဆိုလာပေါ်နေပါလိမ့်မယ်ဆိုတော့ကျွန်တော်က driver install လုပ်ပြီးသားဆိုတော့ဒီကောင်ဘာမှမပေါ်ပါဘူးတက်လိုက်ပါပြီတက်ပြီးတာနဲ့ခုနက finish RC ကိုကျွန်တော်တို့ဖွင့်လိုက်ပါပြီးရနေဒီမှာ start finish ဒီကောင်စာဖွင့်လိုက်တာနဲ့သူလာပြီးတယ်မှာတရား update available ပဲတကယ်လို့ကို update လုပ်ချင်တယ်ဆိုတော့လည်းဒီကောင်ကောက်နှိပ်လိုက်ပါဒီကောင် finish RC က update အများနဲ့ update ထွက်တဲ့ဟာနဲ့သူ link သွားချိတ်ပါလိမ့်မယ်ပြီးတော့ဆိုဒီမှာဆိုရင် update မှာဆိုရင် model 29 model 6ခုအသစ်ဒီကောင် size ဆိုတာကြတော့လေဝင်းပေါ့နော်နှစ်ခုတစ်ခုကတော့အသစ်ဒီကောင် user guide လေးခုဒီကောင်ကို download လုပ်မယ်ဆိုရင်ဒီကောင် download နှိပ်လိုက်ရပါပဲဆိုတော့ကျွန်တော်ကို download မလုပ်သေးပါဘူးကျွန်တော်အရင်ဆုံးကျွန်တော်ဒီကောင်မှာအပေါ်မှာဒီကောင် system ရှိမယ် model fly side view file recorder training ဒီကောင်မျိုးရှိမယ်ကျွန်တော်တို့အရင်ဆုံး system နဲ့သွားပါ system ထဲမှာ UR transmitter ကိုကျွန်တော်အရင်သွားလိုက်ပါမယ် UR transmitter မှာကျွန်တော်တို့ဒီကောင်ကို calibrate ရင်ပြန်လုပ်ရပါမယ် calibrate ဆိုတော့ကျွန်တော်တို့ calibrate နှိပ်ပါ calibrate နှိပ်တယ်ဆိုတာနှိပ်ပြီးတာနဲ့ကျွန်တော်ဒီမှာ next ကိုနှိပ်ပါနောက်တစ်ခု next နှိပ်ပါသူဒီအကုန်လုံးဒီ radio joystick ကိုအကုန်လုံးအလယ်မှာထားပါမယ်သူရဲ့ပုံပေါ်ပြတဲ့အတိုင်းကျွန်တော်ဒီကောင်အလယ်ထဲမှာထားပါမယ်ဒီမှာသူအလယ်မှာထားခိုင်းပါမယ်အလယ်ထဲမှာထားပါမယ်ဟိုမှာရှိခလုတ်တွေတဲ့အကုန်လုံးအပေါ်တင်ထားပါလက်ထဲမှာထားပြီးဆိုတော့လည်းဒီကောင်ကို next နေလိုက်ပါတော့လှည့်ခိုင်းပါမယ်ဆိုတော့ဒီကောင်ကိုတဖြည်းဖြည်းလှည့်ပါဖြည်းဖြည်းလှည့်ပါဒီကောင်ဒီ channel 1 နဲ့ 2 နေပြီchannel 1 နဲ့ 2 ကိုကျွန်တော်ဖြည်းဖြည်းလှည့်ပါတယ်တက်နေစီဖြည်းဖြည်းလှည့်ပါဖြည်းဖြည်းလှည့်ဒီကောင်ဒီလှည့်သလိုဖြည်းဖြည်းတက်ပြီးတော့ဖြည်းဖြည်းပြန်ဆင်းလာပါလိမ့်မယ် channel 1 နဲ့ 2 ပြီးပြီဆိုတော့လည်းဒီကောင်လှုပ်လိုက်တဲ့အချိန်မှာဒီကောင်ဒီအလယ်မှာသွားရမယ်ဒီကောင်အလယ်မရောက်ဘူးဆိုရင်ဒီ train နဲ့ကျွန်တော်ချိန်ပါပြီးတော့ဒီကောင်ကျတော့ channel 3 နဲ့ 4ဒီကောင်ကိုဖြည်းဖြည်းလှည့်ပါဖြည်းဖြည်းလှည့်ပါ3 နဲ့ 4ပြီးဆိုတော့အလယ်မှာပြန်ထားရင်အကုန်လုံးအတန်းတစ်ပြေးအလယ်မှာရှိပါလိမ့်မယ်ဆိုတော့ simulator ကောင်းမကောင်းဘယ်လိုကြည့်ရမလဲဆိုတော့ဒီ throttle ပေါ့နော် throttle ဆို channel 3ဒီကောင် channel 3ကိုကိုယ်ဖြည်းဖြည်းလေးပေါ်တင်ဖြည်းဖြည်းလေးအောက်ကိုဆင်းပါမယ်ဒီကောင်အပေါ်တင်လိုက်မှာဖြည်းဖြည်းလေးတက်ပါမယ်ကိုဘယ်တော့ဖြစ်တက်ချင်လဲ90မှာတက်မှာ95မှာတက်မှာ100တက်မှာတော့ဖြည်းဖြည်းလေးသွားအောင်ဆိုတော့တကယ်လို့ simulator မကောင်းဆိုရင်တကယ်လို့80လောက်ရောက်ပြီဆိုတော့တော့တရားကိုခုတ်တက်ပါပါတယ်အဲ့ဒါမကောင်းတဲ့ simulator ပါမကောင်းတဲ့ simulator ပါဆိုတော့အကုန်လုံးဒီခလုတ်တွေဒီကိုတက်လှုပ်ရင်ဒီ transmitter လှုပ်လို့တော့ဒီ response ဖြစ်နေရပါမယ်
အဲ့လိုပါပြီးပြီဆိုတော့လည်းကျွန်တော်နှိပ်ဆိုကျွန်တော်နှိပ်ပါမယ်ပြသွားပြီးခလုတ်တင်ရှိသမျှခလုတ်တင်ဒီကောင်ကျွန်တော်လုပ်မယ်ဒီမှာညာခလုတ်လုပ်မယ်ဒီမှာfollow လုပ်မယ်ပြီးရင်ကျွန်တော် next သွားပါပြန် finish ပြီးပါပြီဆိုတော့ပြီးပါပြီပြီးတော့ကျွန်တော် helicopter ပါ helicopter ကိုကျွန်တော်လေမြောင်ကိုအရင်ဆုံးကျွန်တော်လေမြောင်ပြောင်းကြည့်ရအောင် model ပါကျွန်တော်လေမြောင်အတွက်ကဘောက aeroplane ပါ aeroplane မှာ trainer မှာ highway trainer ဟုတ်ကဲ့ပါဒီကောင်ဒီ highway trainer nose wheel ဒီကောင်ကဒါတစ်ခုနဲ့ပဲအရင်ဆုံးလေ့ကျင့်ပါဆိုရင်ကျွန်တော်ဘာမှ setting လုပ်ဆရာမလို့ပါဘူးခုန configuration လုပ်လိုက်တဲ့ကြောင့်မလို့အကုန်လုံး setting မှန်ပါပြီဒီက power တင်မယ်ညာဆိုညာပြင်မယ်ဘယ်ဆိုဘယ်ပြင်မယ်ဟုတ်ကဲ့ပါဆိုတော့ဒီကောင်ကြီးကျွန်တော်တို့ပြီးပြီဆိုတော့လည်းကျွန်တော်တို့ဒီ fly site ပါဒီ fly site ကိုပြောင်းနေတယ်ဆိုရင်လည်းကျွန်တော်အကြံပေးချင်တာကတော့ဟို RC site ကိုဒီမှာRC ချားပါလို့ပေါ့လေဒီမှာဒီချက်မှာဒီမှာ RC park ဒီ RC park ကအကောင်းဆုံးပါပဲကျွန်တော်ဒီမှာပြန်ရတယ်ဒီမှာလည်းပြန်ရတာပါဆိုတော့ဒါမှကျွန်တော်တို့ပြန်လို့ရပါပြီဆိုတော့ကျွန်တော်အပြင်မှာလေ့ကျင့်တဲ့ပုံစံတိုင်းကိုဒီကောင်က simulator မှာရှင်းဆုံးလေ့ကျင့်ရပါတယ်ဒီ simulator မှာဒီလေပေါ်တက်မယ်ဒီကောင်ဒီမှာ landing ကို smooth ဖြစ်ပြီဆိုတော့လည်းအပြင်မှာလည်းမောင်းတာတပုံစံနဲ့ပါတူပါပဲဆိုတော့ဒီကောင်ကိုမောင်းလို့အဆင်ပြေသွားပြီဆိုရင်ကျန်တဲ့လေမြန်လေးကိုပြောင်းမောင်းလို့ရပါတယ်ကိုစစ်လေမြန်မောင်းမလားဒါမှမဟုတ်ဆိုရင်ချက်လေမြန်မောင်းမလားဒီကောင်ဘိန်းတင်ချပါချက်လေးပြန်မောင်းမလားကြိုက်တာမောင်းလို့ရပါတယ်တကယ်လို့ helicopter ကျင်းနေတယ်ဆိုရင်ဒီမှာ helicopter ကျင်းလို့ရပါတယ် helicopter တူပါပဲ helicopter လည်းဒီကောင်ပဲကျွန်တော် throttle hold on ထားပါတယ်ဒီကောင် throttle hold on ဒီကောင်ဆွဲထားပြီဆိုရင်ပတ်ကမလဲပါဘူးအပြင်မှာလည်းဒီလိုပါပဲဟုတ်ကဲ့ပါအချင်းမပြန်လာနဲ့အထက်မှာပြန်လာတာဖြစ်ပါပဲတကယ်လို့ကျွမ်းကျင်လာပြီဆိုရင်ကျွန်တော်တို့ဒီမှာ fly set မှာဝယ်တာရှိပါတယ်ဒီမှာဝယ်တာကိုသွားပြီးတော့လေကိုဘယ်လောက်တိုက်ချင်လဲဘယ်နေရာမှာလေကဘယ်လိုတိုက်ချင်အခုကလေမထည့်သေးပါဘူးလေကိုဘယ်လိုထားမလဲဟိုထားနေတဲ့လေပုံစံနဲ့လေတိုင်တို့လုပ်ပြီးတော့ပြန်ပါမယ်ပြီးပြီဆိုရင်တကယ်လို့ကိုမသိဘူးဆိုရင်ဒီမှာ training
training မှာဆိုရင်ဒီမှာ helicopter training ရှိပါတယ်ဒီ tutorial ကို browser ကနေပြီးတော့ web browser ကနေကြည့်လို့ရတယ်ပြီးတော့ဒီမှာ hovering training လေးပေါ်မှာရတဲ့ training တော့ဒီမှာ hovering training တော့ဒီပေါ်မှာရန်နေအောင်ပဲသူကအများနဲ့လုပ်ပါတယ်ဆိုတော့ hovering training မှာ elevator only ဒီကတော့ elevator only တော့ကျွမ်းကျင်ပြီဆိုတာနဲ့ arrow only radar only ပြီးတော့ all control ဒီပေါ်မှာအဲ့လိုနှိမ့်နေအောင်ဒီကောင်ထင်းရပါတယ်ဒီကတော့ဒီကောင်ကတော့ behind အနောက်ကနေသွားတာပါ nose out ပါဒီဆိုတာဒီမှာ facing nose in ပါဥပ္ပယလေးများလှည့်ပါမယ် nose in ဒီဆိုတာနဲ့ left ဒီဆိုတာ right ဒီကောင်ငြိမ်အောင်ရင်ထိမ့်ပါတယ်ဒီကောင်ကျတော့ 3D ပလက်နိုင်ပြန်နေတဲ့လူတွေဒီများတယ်အဲ့လိုပဲလေ့ကျင့်ရပါတယ်ဆိုတော့ဒီကောင်လေးဒီမှာပလက်နိုင်ပြန်လာပါဆိုတော့ဒီကောင်ကိုအရင်ကကျွမ်းကျင်ဒီကောင်ကိုကျွမ်းကျင်သွားပြီဆိုတော့လည်းကျွန်တော်တို့အပြင်မှာပြန်ရမှာတော်တော်များများပါပြီဆိုတော့ကျွန်တော်ကိုပြောချင်တာကတော့ဒီ RC ပြန်နေတဲ့လူတွေတက်နဲ့ RC ကိုတကယ်လေ့လာချင်တဲ့လူတွေတက်ကတော့ကျွန်တော်တို့ဒီ simulator ဒီ simulator အရှင်းဖြစ်လို့တဲ့ဟာတစ်ခုဖြစ်ပါတယ်